Cho vì ai cũng cho nó mấy sao bây giờ cho nó cái đó bố tí đồng cái bên này bố tí đồng sao thì biết đấy ấy mà bố tí đồng mà lấy về cho nó hàng gia luôn nhớ rồi vậy các cái rồi cho nó cái trên hai ông sự thì mà chỉ cả khi ai cũng sao về lâu gì mà lâu xong cái đấy thì mà tao vào phòng thì đấy ấy mà lấy về cho nó cho em chia sẻ nó cũng có cho em trong mà trong sẻ chỉ tao cái trong sẻ cho nên là lâu cái bữa đấy ấy mà cũng họ đã xong sự thì mà này nghe ngồi bảo xong sự thì cô bạn bảo mà cho em bảo xong thì cái đấy nào chơi lẽ cho nó chơi vào phong rồi lung em nhá tiền sự thì mà lung em bây giờ bảoว่าphong rồi tụt lao bảoว่า现在lao lung em bây giờ cái nhà ấy chơi cho nó lâu xong cái làเลยสิđấy nó cũng có là trong sự cái này là trong sự cái lông số sản ra cái gì cái bữa sau mà cái ở đây cái lông số sản ra cái gì ấy đi sản ra cái gì mà lại về cho nó và commission đấy anh này chơi vào commission đấy anh này lâu cái vụ đấy nó trong đất sẽ solution đấy về cho nó trong đất sẽ mà solution ở chỗ đây duy cao với bỏ democracy duy cao với sinh cái là gì đấy ấy đi ở chỗ đây duy cao với mà lại về cho nó chơi vào sen chơi vào ốc du duy cao với commission mà bao nhiêu cái gì màနိုင်ငံလောကတဲ့ကိုထိမှန်လာခဲ့တာဖြစ်တယ်။အဲ့ဒီကနေတဆင့်ကျွန်တော်တို့တောင်းစနေတုန်းကဆိုလို့ရှိရင်ရခိုင်နဲ့မွတ်စလင်ပေါ့ရခိုင်ပဋိပက္ခဖြစ်ခဲ့တယ်။လူမျိုးရေးဘာသာရေးဆန်ခဲ့တဲ့ရခိုင်ပဋိပက္ခရှိခဲ့တယ်။အဲ့ဒီရခိုင်ပဋိပက္ခမှာလည်းပဲကျွန်တော်တို့အဲ့ဒီပဋိပက္ခနှစ်ရဲ့အတွေ့ဓမ္မမောက်ပဋိပက္ခကျွန်တော်တို့တဟဇာတရှိလူမျိုးနှစ်စုလုံးပေါ့ဒါသာတာကြီးလောက်ဘွားတော့ခံမဲ့နိုးပြီးတော့မှလောက်ဆောင်ခဲ့တာပဲရှိတယ်။နောက်တစ်ခုက2013ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါ2013မှာလောက်ခဲ့တာပါ။2014ဆိုလို့ရှိရင်တကောင်စိန်ပြည်လုံးကျွတ်တကောင်စိန်လောက်ခဲ့တယ်မြန်မာနိုင်ငံမှာအဲ့ဒီတကောင်စိန်မှာလည်းပဲတကောင်စိန်ကော်မရှင်အဖွဲ့ဝင်တယောက်အနေနဲ့လောက်ခဲ့ဘူးပဲ။နောက်တော့2014မှာဆိုလို့ရှိရင်ကျွန်တော်တို့ white care လို့ခေါ်တဲ့ယာယီတက်ကန်လာမဲ့ပေါ့အဲ့ဒီယာယီတက်ကန်လာမဲ့ပြန်လေအနဲ့ရဲ့ကော်မရှင်မှာလည်းပဲကော်မရှင်ပုံဝင်တရားအနေနဲ့ပေါဝင်လောက်ဆောင်ခဲ့တယ်အဲ့တော့2015ကနေစပြီးတော့မှပညာရေးလောကကိုဦးစားပေးပြီးတော့မှလောက်ဆောင်လာခဲ့တယ်2019တုန်းကကျွန်တော်တို့နာမည်ရှင်းလင်းရဲ့ခေါင်းစဉ်နဲ့မြန်မာစစ်တပ်နဲ့အစိုးရအပေါင်းအပါတို့ရဲ့နာမည်ရှင်းလင်းရဲ့ခေါင်းစဉ်အောက်ကနေကျွန်တော်တို့ဂျီနိုဆိုက်လောက်ခံရတယ်အဲ့ဒီလူမျိုးတုံးတပ်ပြုံးမှုကနေကျွန်တော်တို့ဘဝအရှင်သန်လွန်မြောက်ဖို့အတွက်ဒီဘင်္ဂလားဒေ့ရှ်နိုင်ငံရောက်လာခဲ့တာပြည့်ပြောင်းလာဒီမှာလည်းပဲကျွန်တော်လာပြီးတော့မှခိုင်ကြီးရေးအဖွဲ့အစည်းဓမ္မမောင် civil society တကွနဲ့အရေးပဲလုံးဝအဖွဲ့အစည်းArkan Rohingya Society for Peace and Human Rights လို့ခေါ်တဲ့အဲ့ဒီအဖွဲ့မှာလည်းပဲအလုံးလုပ်ခဲ့တယ်အလုံးအမဆာအဖွဲ့တယောက်အဖွဲ့ဝင်တယောက်အနေနဲ့လုပ်ခဲ့တယ်ဟုတ်မဆုံးနောက်တစ်ခုကအဲ့ဒီကနေကျွန်တော်တို့ဒီမှာကြတော့စိတ်ပြန်နဲ့ပတ်သက်ပြီးတော့မှလောကတီတွေကဆိုလို့ရှိရင်တော်တော်လေးအနှိမ့်နာခံပြီးတော့မှရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာနှစ်ခုစလုံးဒုက္ခခံနိုင်ရတဲ့အချိန်မှာကျွန်တော် MSF ရဲ့ opportunity တက်ကွာဟန်နဲ့စိတ်ပညာပဲဟောပြောပြီးပညာပဲဟောပြောတဲ့သူတယောက်နဲ့လုပ်ခဲ့ဘူးတဲ့နောက်တစ်ခုကကျွန်တော်တို့ဒီမှာ UNHCR IOM WFP အဲ့ဒီအဖွဲ့၃ခုပေါင်းပြီးတော့မှလုပ်ခဲ့တဲ့ SMAP လို့ခေါ် Site Management and Project လို့ခေါ်တယ်ဒီ project မှာလည်းပဲ supervisor တယောက်နဲ့လုပ်ခဲ့တယ်နောက်တစ်ခုကကျွန်တော်တို့ဒီမှာဒုက္ခတိစခန်းမှာပညာရေးဆိုလို့ရှိရင် Ranger ကလေးတွေပညာရေးကတော်တော်လေးဆုံးချုံနင်းနာစေဆုံးချုံတဲ့ဟာကိုကျွန်တော်တို့စဉ်းစားပြီးတော့မှဘယ်လိုလုပ်ရင်ပို့ကောင်းမလဲဆိုပြီးတော့မှဒီဘင်္ဂလားဒေ့ရှ် Hospital Education Sector နဲ့ပို့ဆောင်ပြီးတော့မှရင်းကြကလေးပညာရေးပုံမှန်တိုးတက်လာအောင်ဆိုပြီးတော့ပို့ဆောင်ပြီးတော့လောက်ဆောင်ခဲ့တယ်ဒီမှာလည်းသင်တန်းဆရာကြီးနောက်တော့trainer တွေပေါ့အဲ့လိုလုပ်ခဲ့ဖို့တယ်နောက်ဆုံးမှဆိုလို့ချင်းအဲ့ဒါကိုလောင်းကြီးနဲ့ဘာမှပညာရေးတိုးတက်မလာတဲ့အတွက်ကြောင့်ကိုယ်ပိုင်ဆုံးဖြတ်တဲ့တကွာနဲ့ကိုယ်ပိုင်အတဲတဲ့အကြောင်းတကူပွင့်လက်မယ်ဆိုပြီးတော့မှဆရာတကြဘွားရင်းဆရာသမားတွေနဲ့ပုံပေါ်ပြီးတော့မှအမတ်ကြီးအကျယ်ကံပြအတဲတဲ့အကြောင်းခရပူလေးဆိုပြီးတော့မှအဲ့ဒီတောင်းကိုဖွင့်လိုက်ခဲ့တယ်မဆောင်ဖွင့်လိုက်ခဲ့ပြီးတော့မှ2019ကနေစပြီးတော့မှအခု2025ဆက်လက်ပြီးတော့မှလောက်ဆောင်လာခဲ့တယ်အဲ့ဒီမှာလည်းပဲကျွန်တော်တို့တော်တော်လေး
ဟိုဟာအချိုးအမြက်တွေရားခဲ့တယ်ကလေးတွေဆိုလို့ရှိရင်ဟိုမြန်မာနိုင်ငံကနေကျွန်တော်တို့ရခိုင်ပြည်ကနေပြည့်ပြည့်လာတဲ့ကလေးတွေကိုရန်ဆယ်ရန်ချစ်တန်ခုနတန်ကလေးတွေဆိုကျွန်တော်တို့ဆက်လက်ပြီးတော့မှပြင်အားတင်ပင်းရခဲ့တယ်တင်ပြပူးကြခဲ့တယ်မြန်မာဟိုဟာမာတိကံပေါ့မြန်မာခါဒီလိုအောင်နဲ့ကျွန်တော်တို့လောက်ဆောင်လာခဲ့တဲ့အတွက်နော်အဲ့ဒီကလေးတွေကအခုဆိုလို့ရှိရင်ဟိုဟာတက္ကသိုလ်ကနေဝေးရတော့အခုဖိုင်နယ်လီယာအထိလောက်လာခဲ့တယ်သူအဲ့ဒီတည်းမှာတချို့ကလေးတွေဆိုလို့ရှိရင်ဟိုဟာဆက်မရေးဌာနမှာလည်း MBS လောက်ခဲ့တာတွေလည်းရှိတယ်နောက်တော့ကွန်ပျူတာနဲ့ဟိုဟာသင်ယူနေတာတွေလည်းရှိတယ်ကွန်ပျူတာဆိုင်းကိုအဲ့ဒီအစင်းမင်းမေဂျာတွေနဲ့ပဲကျွန်တော်တို့ကလေးတွေကအခုဝေးရတော့အဲ့လိုဆိုလို့ချင်းကျွန်တော်တို့ဘာမှဘယ်သူကမှအကွာမရပဲနဲ့တောက်ပန့်ချက်မယူပဲနဲ့ခုရဲ့ကလေးတောင်းသားကလေးတွေတောင်းသားမိဘတွေရဲ့တောက်ပန့်ခြင်းတွေပဲဆရာသမားတွေရဲ့အနစ်နာခံမှုအဲ့ဒီဆရာသမားတွေဆိုလို့ရှိရင်လုံးဝကလေးတွေတော့ဥစားပေးပြီးတော့မှနာတောင်းတာကိုလိုက်နာပြီးတော့မှတင်ယူပေးခဲ့တဲ့အတွက်ကြောင့်အခုဆိုလို့ချင်းကလေးတော်များများကဘွေးရတော့မယ်တူကလေးတွေဆိုလို့ချင်းနိုင်ငံခြားသွားပြီးတော့မှဘွေးတွေရပြီနောက်တစ်လက်တေးကြတော့သူတို့ပြင်းစင်နေပြီပေါ့အဲ့လိုအတိကျွန်တော်တို့ပြန်လို့တွတ်တက်လာအောင်လုံးနိုင်ခဲ့အခုကျွန်တော်တို့အကြောင်းဆိုလို့အဲ့ဒီအကြောင်းမှာအခု2025 2020ကျောက်ပညာသင်နေဆိုလို့ရှိရင်အခုဒီနေ့ပေါ့အဲ့ဒီနေ့မှာလည်းပဲကျွန်တော်တို့အောက်တိုဘာလ24ရက်နေ့ကနေစပြီးတော့မှနင်းဝဲဆောင်မယ်ကိုမေတ္တာမဆံပေါ့အဲ့ဒီမေတ္တာဆံကိုစပြီးတော့မှကျွန်တော်တို့စက်တင်ဆိုင်စစ်တဲ့အချိန်မှာအခုလည်းရှိတာအခုဆိုလို့ရှိရင်ဟိုပါပြင်းစမမြောင်းနေကျွန်တော်တို့အတက်တန်းဆိုလို့ရှိရင်ဖြည့်စေအလဲတန်းဆိုလို့ရှိရင်တမိုင်းအဲ့ဒီဘာသာတွေကိုအခုလည်းစစ်နေတော့အခုလည်းအချိန်မပြည့်သေးဘူးမချစ်ဟိုဟာမပြည့်သေးဘူးအခုလည်းစစ်နေစာပြင်းနေတော့ဟုတ်ပါနောက်အဲ့ဒီကျွန်တော်တို့ဒီဆက်လက်ပြီးတော့မှဒီကျောင်းရဲ့ညာရေပုံတို့တွတ်လာအောင်ကျွန်တော်တို့တကြပညာရေးကိုဝန်တို့တွတ်အောင်ဝိုင်းမဲဝင်ကြီးပေးနိုင်မဲ့ဟိုဟာဘာနာတွေတကြပညာရေးဝန်ကြီးဌာနကနေအတောက်ပန့်တဲ့အတော့ကိုဖြစ်ဆောင်သူတို့ဟိုဟာဦးစီးဦးဆောင်ရွက်နေတဲ့သူတွေကကိုယ်ပေါင်းပေးတာမှာဆက်လက်ပြီးတော့မှဒီကလေးတွေဒီဒုက္ခတိစကတ်မှာ University အထိတက္ကသိုလ်အထိသူတို့ပညာရေးဆက်လက်ပြီးတော့မှသင်ယူခွင့်ရအောင်ကျွန်တော်တို့စူးစမ်းနေတယ်ညုံးကန်တယ်အင်ရှာအလ္လာမကြခင်အဲ့ဒီstep level အဲ့ဒီအစင်လည်းဖြစ်လာအောင်ကျွန်တော်တို့စူးစမ်းနေတယ်ပြမယ်ကိုဟာကိုလည်းပဲကျွန်တော်တို့ယုံကြည်တယ်လက်မရှောက်အဲဒီဒီမှာ